เนาะบาลีชื่อดีเลยเนาะเซียนโลอบัตตะตะหนีพี่รอหนีพี่รอสรว่ากอบัตตะตะหนีพี่รอโจดัดแห่ณียาเนาะနိုင်ငံတကာထိပ်သီးစည်းဝေးဝဲတွေနိုင်ငံတကာဆိုတာဆရာမြန်မာနိုင်ငံမြန်အာဆီယံနိုင်ငံတွေဟုတ်လို့ရောဆရာဆွေးနွေးတဲ့အခါမှာနိုင်ငံတကာကွန်ဗင်းရှင်းစင်တာဟဲ့အဲ့ဒီမှာဆရာတို့ဘာလို့လဲနိုင်ငံတကာဆွေးနွေးပွဲတွေလောကတွေကြာမယ်နော်နောက်တစ်ခါရဆရာတို့နေပြည်တော်မှာဆရာကပြောနိုင်ငံတစ်ခုထိုးတက်ဖို့ဆိုတာပညာရေးနဲ့ထိုးတက်လို့မရပညာရေးတစ်ခုထိုးတက်လို့မရအဘဘကထိုးတက်ရမယ်ဒါဆိုရင်ဆရာအားကစားလဲဘာလို့ရမလဲမြမအားကစားကဘာလို့ရမလဲလွှမ်းရမယ်ဒါကြောင့်ဆရာတို့ကဘာရေးဆောက်လို့ပြရမလဲအားကစားရုံလူလာဟောလို့ရောနော်ဆရာဆိုရင်ဒါဆရာရဲ့ဘဝပြည့်ပြီဆရာရောက်မှာဆိုရင်ဘလုံးမရှိဘူးဘာလို့လဲဆိုရင်မပြောတော့လားနိုင်ငံရေးဖို့လို့နော်ဆရာကဒါဆိုရင်ဆရာပြောချင်တာကဆရာပြောချင်တာဘာပြောလဲဆိုရင်ကိုယ်ဆိုရင်ဆရာတို့မြမအားကစားကဘာကိုလွှမ်းချင်တယ်ဆိုရင်တေချာတစ်ခုကတော့ဒီကလေးတွေဘောလုံးဆော့လို့ရအောင်လို့တေချာတစ်ခုကဘာလို့မရမလဲအားကစားဆော့ဖို့နေရာလေးတစ်ခုတော့ဖန်တီးပေးရတော့မြမအားကစားတော့ကဘာကိုလွှမ်းချင်တယ်ဒါပေမဲ့ဆော့စရာနေရာမရှိဘူးအဆင်မပြေဘူးလေဒါကြောင့်ဆရာတို့ကတရားသူမြေမြမအားကစားရုံနဲ့ဘာလို့မရလဲဒီဆောက်ပေးရတယ်ရမလားနောက်တစ်ခုကတခြားနိုင်ငံလူတွေကဆရာတို့မြမနိုင်ငံကိုလာပြီကွာလာပြီနော်လာပြီလာရောက်တဲ့အခါမှာသူများနိုင်ငံလာတာလေဒါဆိုရင်ဆရာတို့ဒီမှာသွားအိတ်လို့ရမှာနော်ဒီမှာအိတ်ဖို့အတွက်ဆရာတို့နေရာတော့စီစဉ်ပေးရမှာပေါ့နော်အိတ်ရှင်နေရာသွားအိတ်လို့ရမှာဒါပဲနော်ဘယ်လိုဆရာတို့ပါလဲဟိုတယ်ကြီးနော်အစိုးရအဲ့ရိတ်တာတွေအက်ဂီယာအက်ဂီယာနဲ့ဟိုတယ်အတူတူပဲလို့ပြောရမှာနော်ဘာလို့ပြရမလဲဆရာတို့ဆောက်လို့ပြရမယ်ဒါမှဆရာတို့ဘာဖြစ်လဲဒီများနိုင်ငံလူတွေဆရာတို့ဒီမှာနိုင်ငံကိုလာတယ်စိတ်အေးချမ်းဘယ်လိုလဲစိတ်ချမ်းသာကိုချမ်းသာနေပေါ့ကွာအေးစစ်စစ်ကြောက်တော့နားရဲကျော်လေးလက်စီကလေးနားရဲရကြရဲဒီစင်မြင့်ဟိုတယ်မှာမလို့လေနားတယ်ပေါ့ကွာဒါမလို့ဒါဆရာကိုဆက်သွားမယ်နောက်တစ်ခုကကြတော့ဆရာနေတိုင်းစားတော့ဖို့အတွက်ဈေးတော့ဆရာလုပ်ပေးရမယ်စောက်ပေးရမယ်ဆရာတို့ဟိုဒီမျိုးတွေမပြောနဲ့ကွာဆရာရွာမှာတော့ဆရာရွာဈေးဆိုတာရှိတယ်ဘာကြောင့်လဲဆိုရင်ဆရာတို့နေတိုင်းစားတော့ဖို့ဆိုရင်တခြားတစ်ခုကမလို့လေဟင်းသီးညွှဲလို့လေအဲ့ဒီဟင်းသီးညွှဲကနေပြီးတော့ဆရာတို့ဟင်းချက်စားတယ်။ဒါကြောင့်ဆရာတို့ပါလို့လေဈေးဝင်စစ်တာ။ဒါဆိုရင်တောင်းသူမျိုးသူပြောချင်တာနေပြီးတော့မှလည်းဒီလိုຢာရင်ဘယ်လိုပေးရလဲစောက်လို့ပေးကြတယ်။ကြားမလား။ဒါဆိုရင်သူဒီအပတ်ပတ်ကပါတယ်လေဖွင့်ပြိုးတိုးတက်တဲ့ဆရာတို့ကတိုင်းဒေသကြီးတစ်ခုဖြစ်တဲ့မြို့တော်တစ်ခုဖြစ်တယ်။ဘယ်သူကလဲနေပြီးတော့ပေါ့။နောက်ဒါဆရာတို့ဆက်သွားမယ်ကဲဟုတ်ပြီဒါကဆရာကပြောတယ်ဈေးပေါ့เนาะနေဈေးညဈေးနေဈေးဆိုတာကမနေ့6နာရီလောက်ကထွက်တာเนาะညနေဈေးဆိုတာဆရာပြောမနေ့7နာရီ7နာရီလောက်ကထွက်တယ်เนาะနေဈေးဆိုတာ7နာရီလောက်ကထွက်တယ်ညနေဆိုသိမ်းသွားပြီအဲညနေညဈေးဆိုတာကညကြမှဆရာ6နာရီလောက်မှဆရာစပြီးတော့ထွက်တာအဲညဈေးရှိပြီးတော့ပြည်တွင်းပြည်ပါကုန်ပစ္စည်းတွေစားသောက်ပုံတွေအဲ့မှာပဲလေရောင်းချနနေကြီးရဲ့ဈေးပေါ့ကွာမျိုးမဈေးဆိုတာနေပြီးတော့မျိုးမဈေးအဲ့ဒီမှာဆရာတို့ပြပားနေပြီးတော့တင်သွင်းတဲ့ပစ္စည်းတွေလည်းရောင်းချတယ်ပြည်တွင်းကနေပြီးတော့ဆရာတို့ကဘယ်လိုပြောလဲတစ်မျိုးနဲ့တစ်မျိုးတော့ဆရာတို့ကပြောပေါ့ရွှေဘုံမျိုးကနေပြီးတော့ပေါ်ဆဲစပားပေါ့နော်နောက်ပေါ်ဆဲစပားကိုလည်းဆရာတို့ကလည်းနောက်ဆရာတို့ဘယ်လိုလဲဆိုတော့တွေ့ဟိုကုန်တွေ့ပြီးတော့ပေါ့ဆရာတို့ဒီမှာရောင်းချတယ်ပြောချင်တာပြည်တွင်းပြပားကုန်ပစ္စည်းတွေရောင်းချတယ်စားတော့ကုန်ညာစားတော့ကုန်ညာတော့မျိုးစားဖို့လည်းဟင်းသီးရဲ့လည်းပါမယ်ကုန်ကြောက်လူလည်းပါမယ်ကုန်စိုးလူလည်းပါမယ်ပေါ့ကွာဒါရီအားလုံးကိုဆရာဘမရောင်းလဲဆိုရင်မြို့မဈေးမှာရောင်းလာတယ်။နေဈေးနဲ့ညဈေးဆရာတိတိတော့တော့နေဈေးဆိုတာက12နာရီလောက်မှထွက်ပြီးတော့ညဈေးဆိုတာညနေပိုင်းလောက်မှထွက်တာ။နော်ဆရာဆရာတိတော့ပြောပြတာ။ဒါလည်းဆရာမြို့မဈေးမှာနေဈေးညဈေးဆိုပြီးတော့ရှိတယ်။ဒါမလို့ဒါဆိုရင်ဆရာကိုဆက်သွားမယ်။ဒါကလာမျိုးခုနကဆရာရှင်းသွားတဲ့ဟာလေးကိုသူကမြန်မာလိုပြန်ပြေးလာတာ။တော့နိုင်ငံတကာထိပ်သီးဆွေးနွေးပွဲများကျင်းပပြုလုပ်တဲ့မြန်မာအပြည်ပြည်ဆိုင်ရာကွန်ဗင်းရှင်းစင်တာတွေအပြည်ပြည်ဆိုင်ရာအားကစားပွဲတွေတော့အားကစားပွဲတွေလည်းရှိရဲတော့ပြည်ရင်းပြည်ပတဲခုနိုင်ပွဲအတွက်နိုင်ငံတကာအဆင်ပြေဟိုတယ်တွေရှိရဲအဲ့ကရာတွေရှိရဲတော့နေထိုင်သူတွေခီးသွားလာသူမျိုးအဆင်ပြေဖို့အတွက်မြို့နယ်အသီးသီးမှာဘာရှိလဲဈေးများရှိရဲဈေးဝယ်စင်တာတွေရှိရဲဆရာကခုနပြောသွားတဲ့ဟာကိုပဲသူကမြန်မာလိုပြန်ရတာတက်စပို့တွေကဖတ်စာတွေကပါတယ်ဥစ္စာကြောက်မလို့တောက်မျိုးဆရာပြောတော့ဓာတ်ရဲသွားပြီဆိုရင်ဒါလေးအားလုံးက easy ကိုရွယ်ရွယ်လေးပဲကြောက်မလို့တို့ရောအောင်ဆရာအောင်ဆက်သွားမယ်ဆရာအောင်ဆက်သွားမယ်နော်အခုကနေပြည်တော်ကိုဆရာတို့ကစိန်လန်းမြို့တော်လို့ဆရာတို့ကဖြစ်ဖို့အတွက်ကိုကဘာလို့လုပ်ပြရလဲဆိုရင်နှစ်ရှည်ခံအပြင်နော်နှစ်ရှည်ခံ
เนาะ2ตัวกันเป็นนี่2ชีกันเป็นนี่2ตัวဆိုတာ2ตัวလေးมาเสียเอาเตยว่ะ2ชีก็2ป้องยาสว่าเรามาตัวไม่เตยอยู่เนาะไอ้โลเป็นนี่เสียเอาใส่ไปอ่ะดิแล้วก็ยาวสงบันละดิเนาะเสียเราอันนี้มีเดียวได้เหมือนล่ะเลยဆိုရင်ជីတဲ့သူစိတ်อีချမ်းသာဖို့အတွက်ပေါ့ကွာဇာ2ตัวเนาะ2ชีเป็นนี่ยาวสงบันเป็นนี่บาลุไปอ่ะเนี่ยใส่ไปอ่ะเลยลัมเบอร์ลัมเบอร์တစ်ချက်มาบาลุไปอ่ะเลยအကောင့်นี้ကိုใส่ไปอ่ะครับเนาะလမ်းလေမှာလမ်းလေမှာကျွန်းဆိုတာကလမ်းလေကောင်မှာကျွန်းပင်နေဆက်တာမျိုးလည်းပဲเนาะဆက်တဲ့ကျွန်းမဲ့ဆိုရင်ကတ်မယ်ပါမယ်เนาะဆရာနေပြီးတော့နေပြီးတော့ Green City ပေါ့ကွာစိမ့်လက်မျိုးတော့နေပြီးတော့ကိုယ်ဆရာဟိုလာတဲ့လူတွေเนาะကြည့်လိုက်ခါမှာအမြဲတမ်းစိတ်ရင်းเนาะစိတ်ချမ်းသာကိုယ်ချမ်းသာဖြစ်ဖို့အတွက်ကျားလမ်းတစ်ခွက်တစ်ချက်စီမှာဘာတွေဆောက်ပေးရလဲဆိုတော့ရောင်စုံပန်းနေနှစ်တို့နှစ်ရှည်ပင်နေနှစ်တို့ဆိုတာကနှစ်အနေငယ်အတွင်းမှာတည်သွားတဲ့ပင်နေပေါ့ကွာနှစ်ရှည်ပင်ဆိုတော့နှစ်ပေါင်းရှည်ကြွားဘလောက်ပဲရှည်ကြားရှည်ကြားဘာလို့လဲလုံးဝမတည်တဲ့ပင်နေเนาะအဲ့ဒါဆရာဘာလို့ခေါ်လဲဆိုရင်ဆရာနှစ်ရှည်ပင်လို့ခေါ်တယ်ဒါဆိုရင်ဆရာနေပြောမှာအဲ့လိုမျိုးပင်နေစိုက်ပေးရတယ်နောက်တစ်ခုကဆရာလမ်းလေကျွန်းတော့လမ်းလေကျုံးဆိုတာတော့လမ်းရဲ့အလေကောင်မှကျုံးပြီးတက်တက်ဆိုက်ထားလိုက်တာမဟုတ်ဘူးဥပမာတောင်းဆိုရင်ကနှစ်လမ်းသွားမှာတော့နှစ်လမ်းသွားတဲ့ခြားလမ်းပေါ့ကွာအလေကောင်လေးမှာတောင်းသမီးတို့မြင်ဘူးမှာပါတော့အုပ်ပုံလေးနဲ့ပါတယ်ရောတော့ဆရာအိုခဲလေးနဲ့ပေါင်းခတ်ပြီးတော့အလေကောင်မှကျုံးပြီးနေဆိုက်လာမလို့နော်အလေကောင်မှအပင်လေးကိုကျက်တဲ့ပင်ဆိုက်လို့ရတယ်ပါတယ်ရောဆောင်းဆောင်ပန်းပင်လေးပေါ့ကွာဒါဆိုရင်တောင်းသမီးတို့ကကားစီးနေပဲဖြစ်ဖြစ်ပင်လေးကိုကြည့်လိုက်မယ်ဆိုရင်အဲ့ဒီပင်လေးတွေ့ရမယ်။ဒါဆိုရင်ကောင်းမှုနေတော့မှာဖြစ်တယ်။ကောင်းမှုပြည်သွားမယ်။ဟုတ်လားလို့ရော။ဒါဆိုရင်လမ်းလေကျုံးဆိုတာအဲ့ဒါကိုပြောတာ။လမ်းလေကောင်မှကျိုးဆိုင်တာမျိုးလည်းနော်။အဲဒီပဲကြည့်အောင်။ဒီစာလေးမှတ်ထားပါ။ဒါကိုသာသမီးနားလည်မယ်ဆရာထင်ပါလေ။ဘာလို့လဲဆိုရင်စိမ့်လေးမျိုးတော့ဖြစ်ဖို့အတွက်နော်ဆရာတို့ဒီလမ်းတစ်ဖက်တစ်ချက်မှာပဲဖြစ်ဖြစ်လမ်းလေကောင်မှဖြစ်ဖြစ်နော်အပင်တွေကလည်းပေးရတယ်ဆိုင်ပေးရတယ်။ရမလို့။ဒါဆိုရင်ဆရာတို့ဆက်သွားမယ်။ပြန်တော့လည်းဘာလို့ရှိုံမလဲဆရာတို့ကြည့်မယ်။နောက်တော့ဆရာတို့ရန်ကုန်မြို့မှာဆရာမြင်မှုတာပါလေဟန်တာရီဝိုင်းပေါ့ဟန်တာရီဝိုင်းเนาะအဲ့ဒီနေပြီးတော့မှလည်းဆရာကတပြေကုန်းဝိုင်းဆိုတာမျိုးရှိတယ်เนาะဘာကြောင့်ဆရာတို့ဒီဝိုင်းလောက်တာလဲဒီဘက်ကလည်းကားလာမယ်ကွာဒီဘက်ကလည်းကားလာမယ်ဒီဘက်ကလည်းကားလာမယ်ဒီဘက်ကလည်းကားလာမယ်ကားတဲ့ဘောတိုက်ပြီးတော့တေးပေါ့ပေါ့အဲ့တော့ဒီလိုမျိုးဆရာကရင်ကျော်တွေပိတ်ဆို့မှုတွေမဖြစ်ဖို့အတွက်နောက်တော့ရင်အန်ဒီရဲ့ကင်းရှင်းမှုအတွက်ဆရာကပြောတဲ့ကားတိုက်ချင်းတွေပေါ့ကွာဒါလည်းမဖြစ်ဖို့အတွက်ဗမာပြည်ကအဝိုင်းကိုဆရာတို့စီစဉ်ပေးတာ။ဒါမှဆရာတို့ကားတွေကဝိုင်းဝိုင်းဝိုင်းပြီးလို့ဆရာတို့ကောင်းလို့ရမှာပေါ့။အဲ့တော့ဆရာမီးပွက်လေးတို့ထားဖို့လိုတာပေါ့ကွာ။မီးပွက်မထားရင်အကုန်လုံးဝုန်းတိုင်းဘွားတွေဝင်လိုက်တရားတွေဝင်လိုက်အဲ့လိုဖြစ်ကုန်မှာပေါ့။ဒါမှနော်။ဒါဆိုရင်ဆရာတို့ကလမ်းလေမှာဆရာတို့ကလမ်းလေမှာလမ်းစုံမှာလမ်းစုံဆိုရင်ဆရာတို့ရဲ့ဟိုဟာဆရာမီးပြီးတော့မြောက်ဖို့တဲ့ဆရာတို့နော်။ဆရာတိရဲ့ဟန်တာရီဝိုင်းဆိုရင်ဒီဘက်ကနေလာတဲ့စုရိတ်ဘက်ကလာတဲ့လမ်းတိုင်းရှိရဲ့။အဲဒီဘက်ကနေပြီးတော့ဆရာကျွန်းတော်လမ်းလာတဲ့လမ်းတိုင်းရှိရယ်ဒီဘက်ကအင်းစိတ်လမ်းမအင်းရှိရယ်ဟိုဘက်ကနေပြီးတော့ရွှေတော်ဘုရားဘက်ကလမ်းလမ်းမဒီမှာလမ်းနေစုံနေဟုတ်လို့ရောအဲ့ဒီမှာမီးပွိုင်းလေးလုံပြီးပါလေသူဒီအဝိုင်းလှည့်ပြီးတော့သွားရတော့ကွာဒါမှဆရာရေတိုက်ဖို့ပါပဲလေရော့ပါမှာပေါ့ဟုတ်လားလို့ဒါဆိုရင်သားတို့သိရမယ်လမ်းစုံမှာဆိုရင်အဝိုင်းနေထားပြီးတယ်တောင်းမယ်လူတယောက်လာပြီကွာဘာကြောင့်ထားရလဲဆိုရင်ရင်ကျော်ရှုပ်ထွေးမှုမရှိစေရန်ကာမပိတ်စီမှုအတွက်ပေါ့ကွာဒါပေမဲ့လည်းဘလောက်ပဲဝိုင်းအဝိုင်းထားတာပါအနာမကားတော့အများကြီးပိတ်တယ်တနင်္လာတော့ဆရာအချင်းပုံနဲ့တော့ဆရာတို့လာရင်အဲ့ဒီဟိုဟာဟန်တာရီဝိုင်းကတော့အောင်ကွာလက်လျှောက်သွားရင်15မိနစ်ကြာတယ်အကားတော့ကားပေါ်လာစမယ်အမှတနင်္လာတော့ကြာကြာတယ်နော်ဒါဆိုရင်ရင်ကျော်ရှုပ်ထွေးမှုတွေမရှိခြင်းကိုအတွက်ရင်အန်ဒီယန်တင်းရှင်းမှုအတွက်နော်ကားဒဇင်းရဲ့ဒဇင်းမတိုက်မှုအတွက်ကားနဲ့နည်းနည်းမတိုက်မှုအတွက်ကျမ်းလာတော့ဒါကြောင့်ဆရာတို့ကအဝိုင်းနေထားပေးတယ်နောက်တစ်ခုကဆရာတို့အဲ့ဒီအဝိုင်းမှာကွာအဲ့ဒီအဝိုင်းရဲ့အလေကောင်မှာဆရာတို့ကပုံနေပေါ့ကွာပုံနေဆိုတာဆရာရုပ်ထုတ်နေထားတယ်နော်ရုံလုံးရုပ်ကြွားနေနောက်ဆရာပြီးမျက်ခင်းနေရောင်စုံပန်းနေလျှက်စမီနေလျှက်စမီရောနေခင်းမိုက်မလို့ပေါ့ကွာညာပိုင်းနေပေါ့ဒါဆိုရင်သားသမီးကအဲ့ဒီအဝိုင်းကိုသွားလို့နေနော်ဆရာကိုကြည့်လိုက်နေဆိုရင်စစ်ချမ်းသာမယ်ကိုကျမ်းပါမယ်ဆရာတို့ပြောကားမှုနေတော်မှာကားမှုပြည်လေပေါ့ကွာဒါကဆရာတို့နေပြီးတော့ဆိုရတဲ့ Green City စိမ့်လက်မြို့တော်မှာစိမ့်လက်မြို့တော်ဖြစ်ကြောင်းတသက်ပြရနေတယ်သူပြောလာတယ်ဒါလေးကြီးဆရာတို့စိုက်ထားတာအဲ့ဒီဆရာတို့အလယ်မှာမြက်ခင်းမြင်နေရှိမယ်နော်မြက်ခင်းနေစိမ့်လက်ဆိုပြဘောအတွက်ဆရာပါလဲရေလောင်းပေးရမယ်လူလိုက်လောင်းတာမဟုတ်ဘူးဆက်နေတဲ့ဘက်သူဟိုကဟိုကဘယ်လိုပြောမလဲဆိုတော့ပန်ပန်းတာပေါ့ကွာပြန်မလို့အဲ့လိုဆရာတို့
是没，然后一般的，一般的说是要点不啦，是的，串的啦，哇，然后那个啦，那如果你也是米腰子的，你阿爸妈说的，你也是米腰子的，老妹，那所以今天阿爹是肩膀没，不肩膀没，不哇，下面咯，那所以也是要适当的，起码打住有底呀嘛的，今天里底一样的，喏，反正难受嘛，阿歪你他来的，今天下里底一样，阿你阿歪嘛，我怕你他的。我就用脚的，你看你一般的，你也是米样子的，打都没有底，根本我啥菜都压的，喏，打算也是要啥装备？电脑服，对面那个哪个是要是要什么那个？把那个收回来，嗯，是要把那面子的是要把那多的什么？是要利益的多的，好了，大家是要不打用的什么？那阿弟弟三亚的是阿弟弟三亚是吧？这些那个哪都压的。是啊，你嘛能听啊？好了没有？那就是说，你比三亚你在这里去咩？那就是说，现在你比我不大意，不大意是吧？马上就是啊，是不是？啊，不大意就是说，米也差了哇。然后米也差的，然后米也差的，是要三年的啊，现在我不大意去咩？然后比三亚你在这里去咩？啊，未必现在，然后今年哪时看？啊，未必今年哪时看是吧？不留下牛嘞，是不是？五百八了哇，你比咯。啊，外地人，你比较干的比较是啥路啊？嗯，像我们那边多了，哇，我们嘛，这个我们呀，外地路多，这个我们呀，外地人那边也有人多路呀的，不过我们那边多路呀的，蛮多人多路呀的，看到没有？俺那边是啥路啊？干的他的呀，那外地人也拿啥干？俺那嘛属于你比较干的比较蛮多人多的干的西面，你比较干的比较像我那的干的西面。好了，对不对？安利是要为点钱也拿啥干嘛去的？对不咯？那如果啊，阿爹跑路他嘞，你比如像我，你比如啊，买那些阿棉棉嘛一点去的，干些阿棉毛布呀，对不咯？对不咯？那所以你比如讲，你比如像我嘞，跑路下来，跑路下来，像皮肤的是要跑嘞，干了嘛的？那如果叫你比如讲，你比如嘞，买那些跑路下来，跑路下来，像皮肤的嘞，干嘛的？是要？喏，阿爹跑路他嘞。两百七，但是也是要的。把要离开我在哪里？把要离开我在哪里？你比罗嘛？我是要听你阿婆在欧洲英语那边，你比罗嘛？不如我还是去的，是吧？打算比如第三天了，晓得不啦？你比罗嘛？打算比如巴黎去的，我没有不出来了嘛？第三天我打算比如啥不来的？哦，你比罗嘛？哪里去呀？哦，哪里去的？晓得不啦？假如我你比罗叫我给你，哪里有事哦？你俩在那边，我比你俩没。家里老表弟弟进来，喏，打算十多万，给美工的十二多万，慢慢借，被他当美工，我记不着，我把美工名号批嘛的，你比如比方说那年的，那那没提三年，第二年的单价不，现在哪里的话破价嘛的，打算就是啊，起码的是要标给人家对哦，喏，而且你比如你提三年多，喏，你比如你提三年多。带你打几年是吧？是啊，标给你打。后来，俺那里打的比较好，比较便宜，来用呗。买你打有时间，买贵打那边有时间。到下面年就到下面年时间，对不咯？那我们是要便宜来关系嘛？然后，看贵，你比较比较都年年是偏爱来包围着，有两年都破掉嘛。然后，你比较又比较都年年嘛，是偏爱来着，偏爱不来关系的，那个。俺那个嘛是啊，不拿标给他，然后有两年时间，然后。啊，阿婆嘛，白羊的，阿妈生羊的，好啦，对不？哪里哪里有地产，哪里有拍地产证，地产证比嘛哪里有批？那哪里有批啦？哪里话你比较是欧洲移民，得上一个阿少欧名个，你的阿少欧名，批的我破别嘛嘞？到时候起码是啊，帮你的那嘛，所以就是啊，先别来的。那比方说，你到哟，我今年有罗名字没有批，阿那里没有批的嘞，对不咯？是要批啊，批批完是要变交一下嘛嘞，那么嘞是要没留下来，阿龙就是缺嘛嘞。